ရောမဩဝရစာအခန်းကြီး15အငယ်1နဲ့တိတ်ကနေပြီးတော့အာသုံးကကြီးတိကျွန်တော်ပြင်ဆင်လာပါတယ်ရောမဩဝရစာရောမဩဝရစာခန်းကြီး15အငယ်1မှာသုံးကကြီးတို့ဖြစ်၍အာရှိသောငါတို့သည်ကိုယ်အလိုတို့မလိုက်အာနေသောသူတို့၏အာနေခြင်းကိုတီးခံရကြမည်ထို့သို့ငါတို့ရှိသည်များသည်ကိုနှင့်ဆက်ဆိုင်သောသူ၏အကျိုးကိုထောက်၍သူ့ကိုတိဆောက်စေခြင်းကသူ၏အလိုတို့လိုက်ကြကုန်အကြောင်းမူကားခရစ်တော်သည်ကိုယ်အလိုတို့မလိုက်ဖတ
ကျွန်တော်ဒီနေ့နေ့လယ်ခင်းမှာကျွန်တော်ရင်းချက်တော်တူအားရှိတော်ဝိညာဉ်ရေးမှာအားကြီးတော်တူရဲ့အမတ်လက္ခဏာတစ်ခုကိုကျွန်တော်ဝင်ငါခွန်အားပေးခြင်းတယ်ဆိုတော့ရင်းချက်ခြင်းဝိညာဉ်ရေးမှာအားရှိခြင်းကျွန်တော်အများကြီးရှိတဲ့ယုံကြည်ခြင်းအားကြီးတဲ့ဆုတောင်းခြင်းမှာအားကြီးတဲ့ပေးလူခြင်းမှာအားကြီးတဲ့ချီးမွမ်းကိုးကွယ်ခြင်းဧဝံဂေလိပြုခြင်းမစ်ရှင်တာနာလုပ်ငန်းတွေဟောပြောခြင
အာရှိခြင်းဆိုတဲ့အမတ်လက္ခဏာရဲ့သင်္ကေတတစ်ခုနော်ဒီရာလေးကိုကျွန်တော်ပထမဦးဆုံးနေခွန်အားပေးဟောပြောဖို့ရန်အတွက်ပြင်ဆင်လာတယ်ဆိုတော့ဝိညာဉ်ကြီးကမှာအာရှိခြင်းရဲ့အမတ်သင်္ကေတအမြိုက်ထဲကတစ်ခုကပါလဲဆိုရင်ကျမ်းစာပြောတယ်အာရှိသောငါတို့ဒီကိုယ်အလိုတို့မလိုက်အာနေသောသူတို့၏အာနေခြင်းကို တီးခံရကြမည်တဲ့เนาะအာနေတော်သူတို့၏အာနေခြင်းကိုတီးခံခြင်းကအာရှိတော်သူရဲ့အမတ်လက္ခဏာတစ်ခုဖြစ်တယ်ထို့သောငါတို့ရှိသည်မြတ်ဒီကိုနှစ်ဆက်ဆိုင်တော်သူအကျိုးကိုထောက်၍သူ့ကိုတိဆောက်စေခြင်းကတဲ့သူ၏အလိုတို့လိုက်ကြကုန်အံ့အာနေတော်သူကိုဖေးကူခြင်းမဆခြင်းကျွန်တော်အင်္ဂလိပ်လိုဆို handicap လို့ခေါ်တယ် အကျော်ပေးခြင်းအဲ့ဒါကအာရှိခြင်းရဲ့အမလက္ခဏာဖြစ်တယ်ဆိုတော့အရန်အာရှိတဲ့နော်လူကြီးတယောက်နဲ့ကလေးတယောက်ရံဖြစ်တယ်ဆိုဘဒူနိုင်မလဲလူကြီးပဲနိုင်မှာပေါ့နော်အသက်ရွယ်လည်းကြီးတယ်ဗလာလည်းကြီးတယ်ဆိုတော့အဲ့လိုနိုင်တဲ့အခါမှာလူတွေကချီးမွမ်းမှာဒီကောင်တို့ကလေးကိုအနိုင်ကျင့်တယ်လာမှာပဲနော်ကလေးကိုအနိုင်ကျင့်တယ်ဆိုအာရန်ရှိတဲ့ကျွန်တော်တို့ကကျွန်တော်ရဲ့ညီအကိ
No, Bolon Puri Chile Kamatachu, no. Apija Lesus, no. Gumu, you are a subido, no. Guri Tapche Lu Twin Twin, Tapaka, a Yan Chi Ah, a Yan Kalu, Tapakaro Chi Ah, Chalun Chi Makano, Gumu Twin Nai, or say go Sangago Twin Jar. Hallelujah, one tala, one tauno. Go me I twin a county. Dig out a 19 lone. No, I show my baby. နည်းနည်းထင်းကန်ပါလားအပြစ်တင်ချင်းခံရတယ်เนาะဆိုတော့ဝိညာဉ်ရေးရမှာလဲเนาะအာငါအာရှိတယ်ငါယုံကြည်ခြင်းအာရှိတယ်မင်းတို့ကောင်းတွေကเนาะသူတို့ဘာကိုနေနေသူတို့ဘာကိုဖိနေတယ်เนาะမှန်လဲမှန်တယ်သူအာရှိတယ်ဆူတောင်းကလည်းအာတန်တယ်ဖျားဝတ်နိုင်အရန်ကိုအာတန်တဲ့လူတွေကเนาะအာနေတဲ့လူကိုနေနေကဲရတဲ့အချင်းသေးတယ်ဆိုရင် တကအာရှိခြင်းရဲ့အမှတ်တင်ကြတာမဟုတ်ဘူးလေနော်ဆိုဘလို့ကျွန်တော်တို့ရဲ့အာရှိခြင်းရောဘလို့တက်တည်ပြမလို့ဆိုအကျော်ပေးခြင်းဥမာပြကျွန်တော်နဲ့နော်တစုံတယောက်ကျွန်တော်တို့ငယ်တဲ့တယောက်ကျွန်တော်ထက်အာနေတဲ့တယောက်နဲ့ကျွန်တော်အပြေးပြိုင်ပဲဆိုရင်နော်ကျွန်တော်တာထွက်တဲ့နေရာတူလို့မရဘူးသူ့ကိုကျွန်တော်တို့ရဲ့ရှေ့အကျိုးတင်ပြီးတော့အဲ့မှာသွားခိုင်းတယ်ကျွန်တော်တို့သူ့ရဲ့အနောက်စီမှ
အဲ့ဒါကိုကျွန်တော်ဆိုလို့ချင်းဖြစ်တယ်အာရှိချင်းဆိုတာဟာပြိုင်နေတူတူပြိုင်ပြီးတော့ကိုကအရင်ပန်းဝင်နေကိုနိုင်သွားတယ်အဲ့ဒါမဟုတ်ဘူးเนาะအာရှိတယ်ဆိုတာကပါလေသူတစ်ပါးကိုအကျော်ပေးတယ်သူတစ်ပါးကိုအလျှော့ပေးတယ်သူတစ်ပါးရဲ့အကျိုးကိုထောက်ပြီးတော့ကိုအကျိုးကိုမငဲ့ဘဲနဲ့စွန့ပြီးတော့သူတစ်ပါးအကျိုးနဲ့အသက်ရှင်ခြင်းဒါကြောင့်ကျွန်တော်ဖုန်းထဲမှာ တို့ပြတက်တော်ရကျွန်တော်ကြည့်တဲ့အခါမှာ respect ဆိုတဲ့เนาะအရာလေးတွေကျွန်တော်အရင်သဘောကျတယ်ကြည်ရင်းနဲ့လဲစိတ်ထဲမှာကြည်ညူးတဲ့ပီတိဖြစ်တယ်တချို့တွေကြတော့တကယ်ဇက်လန်အညာเนาะရိုက်တာရှိတယ်တချို့တွေကြတော့အမတ်မထင်တဲ့ရိုက်တဲ့ဟာလေးတင်တဲ့ဟာတွေရှိတယ်တချို့ဆိုအားနေလို့เนาะတနေရာမှာဆိုရင်ဂုံးပေါ်လို့စိုက်စပိန်နဲ့စိုက်ကားလာစပိန်နဲ့လာပြည့်စည်ထိုင်းမိတတ်တယ်เนาะခက်ခက်ခဲတ
Hallelujah. Alu mio kunji pe de ha de. No. Alu mio luriya ba le. Xin jet do tu de jet. No. Tu ba kunji pe de. Ajao chan sa le o chi de ka ma. Chano chan sa da ro ma pyo ro yin bu chano ba ma saka ma daw shi de. Sedana sedana a chu pe de. Hallelujah. So ro yin jet chi amalakhana ba le. A shaw pe chin. A jaw pitching, to the bar a jugo, top beetle, to a logo, light pitching pit. Araga, ginger chin, my thing in upset. So, ain't how me does my linen, my yard, or much no chill like all. Ain't how me does, ain't how tea near Agabale, chichin me dalo to your dame, no, a nalem, a nalem, a bale, a shaw pitching pit. Hallelujah. Linen, my yard, shan et toi. ခဏခဏကတော့ကစားဖြစ်မှာပဲ။ဗမာတွေဆိုရင်ခဏခဏယံဖြစ်တယ်။အဲ့ဒါခဏပို့ပြီးတော့ချစ်ချစ်လာလို့ပြောတယ်။ကျွန်တော်တို့ကခဏခဏယံပြီးတော့ကွဲဖို့ပြင်မယ်။ဆိုတော့လင်းနဲ့မြာရှာနဲ့တော့အခမ်းမသိဖြစ်မှာပဲ။အဲ့ချိန်မှာလေအလျှော့ပေးလိုက်တဲ့သူကပို့ချစ်တဲ့သူဖြစ်တယ်။ဟာလေလုယာ။နော်။ယောက်ျားနဲ့မိန်းမအခမ်းမသိလို့ယံဖြစ်တယ်။အများစုဘယ်လိုတွေလျှော့ပေးတယ်လဲ။ မျိုးသားတွေပါနော်အလျှော့ပေးတယ်ဆိုတော့သူတို့နေရာချစ်ချစ်မြတ်တောင်နိုင်တဲ့အခါမှာမိမအထက်ပါပြတ်တယ်လေယောက်ျားကပို့ချစ်တယ်ဆိုတာတိတာတယ်အလျှော့ပေးတယ်လို့ကပို့ချစ်လို့ဖြစ်တယ်နော်ဆိုတော့အလျှော့ပေးခြင်းအပြင်ပါဖြစ်သွားတယ်လေတတနာပြေလေသွားလေသူတို့ရဲ့အိမ်ဆောင်ရေးခိုင်ပြဲသွားတယ်အဲကြောင့်မလို့စေတနာကအကျိုးပြန်ပေးတယ်ဆိုတဲ့အရာကိုကျွန်တော်တို့နေနဲ့တွေ့ရှိရတယ် အဲ့လိုအလျှော့ပေးလိုက်လို့ကိုယ့်ဘက်ကဆုံးရှုံးသွားတယ်လားမဆုံးရှုံးဘူးနော်ကိုယ့်ဘက်ကအကျိုးနေသွားတယ်လားအကျိုးလုံးဝမနေဘူးပို့ပြီးတော့တောင်မှကောင်းကြီးမင်္ဂလာခံစားရတယ်နော်ဒါကျမ်းစာနဲ့ကျွန်တော်တတ်တည်ပြမယ်ပထမဦးဆုံးနေကျွန်တော်ပထမကြည့်မလဲယောသဝင်ချုပ်တတိယဆောင်အခန်းကြီး 3 အငယ်၃ကနေပြီးတော့ကျွန်တော်တို့၁၄လောက်ထိဖတ်တဲ့အခါမှာဆမ်ဝေလဆိုရီရှောလုမုန်နော်ဘုရင်ခမဲတော်ဘုရင်ဒါဝိဒ်အနိစ္စရောက်ပြီးတော့နော်နန်းတက်လာတဲ့အတော်အတွင်းမှာနော်သူပါလို့တယ်ဆိုရင်အငယ်၃မှာရှောလမုန်ဒီထာဝရဘုရားကိုချီ၍ခမဲတော်ဒါဝိဒ်စီရင်ချက်တို့ကိုစောက်ရှောက်တတ်၏ တို့ရတွင်မြင့်သောယတုနေယေပူဇော်၏နန်းတော်ပေါင်းကိုမိရှုဖျားကိုချစ်ပင်မဲ့လဲတဖက်ကလည်းတော့ဖျားမချဲတဲ့ဟာလုံးသက်သေးတယ်။တေယံယောခာရှင်ဘုရင်ဒီယေပူဇော်ချင်းကအလွန်မြင့်မြတ်သောအယက်တီးဟုတော့ဂီးပေါင်မျိုးတို့တွားရေထိုရှစ်ပလင်ပေါ်မှာမိရှုရာယတထောင်ကိုပူဇော်လေ၏။ဟောရှောလမုန်ကဖျားရခင်ကိုကိုးကွယ်ချီးမွမ်းဖို့ရန်အတွက်ဂီးပေါင်မျိုးမှာမိရှုရာယတထောင်ကိုပူဇော်တယ်။ ไอ้ปู่จอได้ญะมาเว้ยพญาทิกินอ่ะไอ้แม่อยู่บ่ายงเนี่ยตู่สกาပြောเลยชัมชอลโมอโลชิดอสุโกตองมาเด้โทမျိုးไหนทาราพญาดิญะคาไอ้แม่တွင်ชอลโมอ่ะทินชะเลงาเปยามิสุโกตองลอหุพญาทิกินไม่จอมูอีเด้อ๋อจรสุตองป่วยมาพาสเตอร์เตี่ยวเตียฮอปูเด้เนาะก้องจี้ขันษาจินยูซงบ่าโลยะมะเลอกองเตยะเม้เด้เนาะ
Solomon le, piada kini apa lalu le? Nyama email juga yone ngapi yame su min lochine sushi tau malu, no? Piada kini apa? Kuen pira ga yete campu solop je. Taro piada kau di sana cina balu yam le, ima jizo cimang buat di nyam nyalu, kau ni te no siariu pe, sui muriu pe, asui no cimang kau di yade lu boleh, no? Thalai lo. So, ngapi ya mesuku tau malu Solomon? Ima teh apa rekama? Solomon, aw apa rekama? Solomon ngale, korole, ceno apa? Dawei ni ya mac, ceno sekhan si de, amuikhan si de. Bayi apa ni ne thagre ya ceno mac, alung pisung doa bi, korole Yesus a di mana lomlau doa bi de, ceno rosu no nyai tau no mano, loci dale. เอาเส้นนี้เรามาจันโอลิมแต่ไม่ชอลมอมบอกเลยบาบิโอเลยที่เราไม่เอาใบยี่อายามาจันโอลิมยี่อากูเรอันนี้ชีเดทเฮมาใบยี่อายามากูรู้จันโอชิมยาวดาลินเนี่ยจันโอมาว่าพี่ตัวเลยปีส่งตัวไปกูรู้เจสุตินลาบาร์เลยเจสุชิมวามาเลยที่อายาลินเนี่ยจันโอเจสุตินมาเลยแต่ไม่กูรู้ตาวมาลูกโยเรคามาโรที่เราลู กูรออีลูอีเดียลูที่เราท่องเอาต่ออันยาอีกจันโอ้บลูเอาเชื่อในมันเลยอ๋อตัวกูเอาเชื่อในพวกยันด้วยแบบนี้เลยตัวพี่กูรอจนดีกูรออีลูรู้กูแต่ยาสี่ยันในมีอาเจ้าก้าวมาก้าวไปชาวีตีตอนยังกูเป็นนารมุบะตัวลูลูเนี่ยกูรอเอลูเรโกแต่ยามยาต่อตัวเอาเชื่อในบุสี่ยันในพวกยันด้วยยามเบวเป็นบาร์ ที่ยาริยาเรียกมาตัวเจ้าบุอามิบุมฮบุกรอยลู่อิเดียลุมโยเรตัวก้าวส่งพิเศษบุเนาะทะเลเบตูตามเนี่ยแต่เนี่ยเป็นตัวมาตามบุตัวตัวตามคนที่อาศัยเป็นท่านทำไมแบบนี้เลยตัวยาลุมโยอิเดียลุมโยเรตัวตามเลยเดอ่ะชอบไปเลยเดตัวอจูโกเป็นอยู่เนี่ยอ่ะอิเดียลุมโยเรอจูตัวตัวตามไปเลยชอบไปเลยฮาเลลูยา อาเลลูยาอาเลลูยาอาลูชอบไปเลยเด็กข้ามาพี่อาร์กี้อ่ะยังจีนน่ะมีมาตาวเนี่ยยารีอาลูงาปีเมร์อาเลลูยาซีเซนเดโกอาณาบงจีจีเนาะมีบ้ามาตาวเนี่ยดีเอียรีเกาหลีส่งเอียรีอาลูงาปีเมร์เนาะมีอะไรบ้างดาวเยสน่ะแรงกว่าไลฟ์เราง่ายสกาวน่าท่องเนี่ยส่วนบ้าเบลมเลย อัตเตชียาดอกคุณเป็นไหมมีดาวเนี่ยยังเป็นยาวเลยเป็นไหมมีมาดาวเนี่ยซีซีเอาซะกงเดียจอซอชินแต่กูอาณาเบคิคข้ามาเมียนเราเนาะแต่กูมันอ๋อจีเดลุมาปอมาเป้าเสียบุเลยไอ้เราฟังงาเก้าจีเป็นไหมอาเลลูยาส่วนชอลโมยัดแต่ตามาดีเกดูพิอาเซียนยันแต่ตายาเลยเก้าจียาชินดีตัวยัดแต่ตาวะตัวตัว เนาะอิเดียลุมโยเรตัวตัวบาลูเบดเลยอ่ะชอบไปเลยอาเลลูยาสโตรดินเน่ชอลโมมินจิอาเบียนสุดเลยตายไหมเจเนสยาตมารีมาเลลุงเอรีมยาเบน้าอุดเคมาสยาเรพิลลามะกาวซาวเนพิลลามะอุซาวอุยาพิลลามะลูเรพิเมอ่ะเฟสิมาอัตเทนดอมาก็ยังกอมบินีมาเบเนียมาสุกาวซาวพิลลามะส่วนจันโรบาปัดูอจูโอชายามาเลย อันนี้อาจจะชอบพูดเลยเจ้าเนี่ยยาลาเรก้ามาเสียพิลลาเรก้ามาก็อาจจะด้วยเนาะสุดท้ายเนาะมาก็หาด้วยไปเจ้าสุดท้ายเนาะแต่ไม่ชอบละมั่งลูกอันนี้อาจจะก็ยังเงียดได้ด้วยก็ยังรู้ด้วยสุดท้ายไปไหมเก้าจีไปไหมสุดปะพี่มาเลยก็มาตั้งเนี่ยเก้าจีมิงลาเรอาลูกพิจารณาพี่ไปมาอาเลลูยา พี่สิ่งกังจีชอบไปว่าสิแล้วดูที่อาเจนี่เนี่ยไอ้มาไปเสด็จตัวเรก้าพี่อาร์กี้ยังเป็นยาวปีเลยเด็กข้ามาปัตมาอุสงสันเตชลาบีแล้วอาคันจีโตมาเวทมายาสมตันยาสองอาคันจีโตงเงี้ยเสด็จชาวานิจเรก้ามาปีเดียวสามไม่มาเนียวยังอันบูตุยาร์เนาะสับปีเดียวสามเนียวก็อาเตชินเอกลิลิตยาวไปบิดอลลาร์เนี่ยไปยังจี จะมารู้ยังบุกโผล่เพียงเช่นเบี้ยบังจะมามาจากที่ไหนวะกะเลี้ยงมวยเลย
ตัวยังยังเนี่ยมาจะมาเนี่ยดูดูนี่เนี่ยดีมีดมีอะไรมวยเลยเนาะทำไมตัวนี้อ่ะรอดีมีดมีอ่ะตุกเกลียวพี่บีรอไอ้ยินเนี่ยพี่มีเนี่ยคำว่าเตะตัวเลยแล้วจำตุกเกลียวตีกูจะมาเนี่ยยิงกูเทมาลาไทยจะมาเกลียวเตะชนะตัวตัวอยู่ท่าเลยแล้วจำเราคู่ตีนี่เนี่ยเกลียวตุยเกลียวพี่บีรอเตะชนะเกลียวจะมาเนี่ยเกลียวพี่เดชสุบีรอดีเตะชนะเกลียวเดียวตัวเนี่ยตัวอัจฉริยะบีรอน่าสงคงยงยาวเลย ไปยินสิยาวลาเลยโซ่ตัวประกาศมีเรื่องมีอะไรแบบนี้เลยไม่เอาบุอัตชินเนกเลียงาเกลียบเชิดตีรากาว่ามีเงเกลียสูรอะลูกเชียนยาบีรออัตชินเนกเลโกลูนี่เรื่องใช่ไหมชอลมงว่าพยายามไปทำอะไรตุนยามีนาตุมาพีลาเรื่องคำมาตุบาลเราเดลเลยงั้นสั่งลีมา ถ้าอยู่แค่อู่ไม่โดนมุดีใจถ้ากูเสียโดนอยู่แค่ใจฉันเป็นยังไงเลยอาจจะฉันเอาตัวเงี้ยกูเคยอยู่ทุ่มไม่มาหรือว่าแต่ยาวตัวสีปีล้อหูไม่โดนมุดโดนแกดีแล้วอาจจะฉันเนี่ยก็เลยอ่ะเนาะงานเอกเลยตัวเอกเลยสบิ่งอาจจะยังมีอะไรไม่ทราบถ้าอยู่ตัวสีเคยจะเนี่ยตัวกูประมาณเดียวอยู่จะเนี่ยตัวกูดูดีอ่ะตัวเดียวก็จุลัย ไอ้เช่นมาเงินนั่นเสนอชาวมาอาตชินดอตุงเงยมีดีมีดากูอลอนตนาอยู่โอ้เช่นอาตชินดอตุงเงยกูมัตเตบานีอีเมย์มาเปรอมูบาอุตามันเลยอีชาเมย์มากะงามปัญสินีเตียนเล่มาปัญสินีเควบาลีเซอุสุย ทุกอาชีพยังก็อัตชินดอตุงเงกุมัตเตนี่อาชีพไม่มาอาเปิลอ่ะดูดีอามีมันดีหูไม่จอมุอีเนาะตอนมีขึ้นอาชีพอ่ะที่การเลี้ยวดอกทับไปมาขันไปไม่เนี่ยอัตชินเลียนเนี่ยตู้กูไปปีไรบ้าเลยอาชอบปีไรเลยฮาเลลูยาเนาะเตบีมาถ้าว่าเคยบีมาเตบีมายาราเท อัตชินเลียนเนี่ยเนาะแต่ชาลุยาตัวเราปูเก้ามาเลยถ้าจำเราจะมาไม่รู้หรอบาบูจะมาอัชโชเปไลเดอัชโชเปไลเดเนาะตัวอัชโชเปไลรอมเองอัตชินเลียนเนี่ยเบ้ที่ไม่มาอูเปไลบาลูพูเรคามาชิมเบียบาบูเลยที่ไม่มาแล้วเนี่ยอันบีมันสุดเลยแต่เราดีกันเลยกูอัตชินเลียนเนี่ยตัวอันบีมันกูยังเปไลบาฮาเลลูยา เนาะแกเลยเว้วันตาสีเอาไว้เนาะมีขีดแต่ยาวเย่เนาะตาบอกมาทารมีแต่ปีเดียวสามมาพี่เด้อเนาะดูรู้กันเนี่ยพี่โอเรียลูกพี่เด้อทำไมตายยาละเรื่องขามาไอ้ตาลีอัตชินเตี๋ยผู้อะไรตัวมันโลชิมุเนาะอัตชินเตี๋ยตัวไม่สารอัตชินมีดอกที่ไม่มาเอาไว้ยูบาสีดอกลูกเนาะชอบไปอะไรเรื่องขามาตัวมันจะยาละ ดีอย่างนี้ปัตตาบีโร่เจนรูน่ะบิดดิจิโลกอลเลมิงลาตยาโรเทมาเนาะยองจีดูเดเบโร่เสตยาวเย่ชาวเลียนยามะเนาะเชลเลชั่วยิสุคริสต์วัดตรงนี้ท่านเนาะมาเด็กข้างจีงาอันนี้ต้องเสียสิการีเลสันเนมาเพียงมาดอตุเย่อัตชินีเลมิโอชีตะข้าจะนอตินอตบามาวิงาเลยเนาะวิงาบีดานเนี่ยจำนาตยาวกะ โพสต์เนี่ยเนาะจะเราบาดเจ้าหัวเรือจะเช็ดเลือดเช็ดเสร็จแต่ไม่ตัวจะเช็ดไปจ้าเราแล้วมันดีเนาะตีนปาร์ฟเอาปกเดือดหรือว่าอาจารย์จะพัดเลยจำบีเลสไปอย่างนี้เราตัวปาร์ตินท่าเลยอารมณ์เดียวหัวเรือเสียวใส่ป้าวยักษ์ชินไล่ด่าเลยแต่เป็นบีน่ามาเราเจสกี้ดีเนาะซาลาบาสุยีท่าเลยตอนนี้เลยเนาะอาจารย์โจมอารมณ์มีเราลำปุ่มสตีนเนาะ ตัวเราซาลาเราเยียดฮาราไปสรุปเช้ามาดูดับเบิลเราเสียดยาวเย่เนาะอัตชินีเลนิโอมานั่นหมายถึงว่ายิสุคริสต์ว่าบาปเยอะเลยตีปาตะเชโกเนาะแต่แกเราดักอะไรไม่ซีไม่ใส่แม่เนาะลูกเดียวก็บ้ามาไม่ซีไม่ใส่แม่เนี่ยตีปาทั้งไปเอาลาปูได้ขามาบาลุมาเลยอาชาตะเพ่กูเลยไปไล่เนาะป้าปูได้ป้าใหญ่ได้เราประมาณการีมามีอาจุนตุยาเลยเนาะ โพสต์อะไรจีไรเนี่ยเดี๋ยวนี้ยันเท่านี้ได้หาเลยเว้ยเนาะยันพี่นี่ได้หาเลยเว้ย
So English answer မှာ ကြည့် တဲ့ ခါ မှာ လေ right check လို့ ပြော တယ် တင် ရဲ့ ညာ ဘက် ပါ ညာ ဘက် ပါ ကျွန်တော် ရှိ မှာ လူ တယောက် က ကျွန်တော် ပါလာ ရိုက် မယ် ဆိုရင် तू อ่ะ เนาะ အများစု အဖြစ် ကျွန်တော် ညာ ဘက် ပဲ တုံး တယ် เนาะ ဘယ် ဘက် လက် မ တုံး ဘူး เนาะ ဂျူး လူ မျိုး တွေ လည်း ညာ ဘက် တုံး တယ် ဘယ် မ တုံး ဘူး เนาะ အိန္ဒိယ လူ မျိုး တွေ ဆိုရင် ဘယ် လုံးဝ မ တုံး ဘူး เนาะ เนาะ ဘယ် လက် က ပါ လုံး တဲ့ ဟာ လဲ အဲ့ ဒါ ကြောင့် သူ ဘာ မှ မ တုံး ဘူး เนาะ ပစ္စည်းသွားဝယ်နော်မဟုတ်လေဘယ်လက်နဲ့ပတ်စံထုတ်ပြီးတို့လက်မခံဘူးเนาะညာလက်နဲ့ပြီးမှလက်ခံတယ်เนาะဆိုညာဆိုအရှင်တယောက်ကနေပြီးတော့ကျွန်တော်တို့ကိုပါလာရိုက်ရင်တော့ဘာဖြစ်နေလဲဘယ်ဘက်ဖြစ်ရမှာပေါ့เนาะဘယ်ဘက်ပါခံရမှာဒါပေမဲ့ကျမ်းစာမှာဖြစ်တယ်လေတင်းညာဘက်ပါဆိုတော့ तू อ่ะဗျောင်းပြန်လာရိုက်တာလားမသိဘူးเนาะဗျောင်းပြန်ဆိုရင်တော့ဒါကအတိတ်ပဲရပါလေစော်ကားတာအထင်
ตะมั่มมุ่งเลยอาชีพอ่ะนี่ไม่เข้าไปเนี่ยบาเปิ้ลเลยอนาคตนี่บาเลยเลยไล่ย้ายดาเลยဖြစ်နိုင်တယ်เนาะဆိုတော့อนาคตนี่ตาเลยลงญาไปกว่าตีไปเลยเอาได้มั้ยล่ะอย่าไปอนาคตนี่ออลสรุปกูกูไอ้หลูป้าล่ะย้ายได้หลูก็กูสึกแท้มาบลาดดันหาဖြစ်มั้ยล่ะบลาดนาจี้มั้ยล่ะเนาะสึกดันหาลงอ่ะตะชู่ริมชื่อเลยมั้ยล่ะ เนาะပြောလိုက်တဲ့စကားเนาะเจ้ามาဆိုလဲကျွန်တော်ညီမတွေကျွန်တော်ရမ်းကြောက်တယ်ဆရာပြောလိုက်တဲ့စကားအရန်နာတယ်ဆိုပြီးတော့အမြဲတမ်းကျွန်တော်ပြောတယ်နောက်ငါဘာပြောလို့လဲငါဘာမားလို့လဲဆိုတော့တခါလေးစဉ်းစားတယ်သူတို့တော့ဘယ်လိုခံယူလဲမသိတခါတလေတစုံတယောက်အားဖြင့်ကျွန်တော်စိတ်ထဲမှာဘာဖြစ်တယ်လဲအာခံရတဲ့အရာစိတ်နာစီတဲ့အရာတွေရှိတို့တပါကျွန်တော်တို့စိတ်နာအောင်လာလုပ်တဲ့အရာတွေရှိ ဘလောက်ပဲသူတပါစိတ်နာအောင်လုပ်လို့ပါလုပ်ပါတယ်လေခွင်လွတ်လိုက်ပါတဲ့เนาะဒါကဖြောက်မှတ်တူတတရားရဲ့အသက်ရှင်နည်းတနည်းဖြစ်တယ်နောက်ဒုတိယတစ်ခုကပါလဲဆိုရင်တင်းရအသွေးဝိညာဉ်เนาะအတ္တမအီတရာလူမျိုးတွေဂျူးတွေကအင်ဂျင်နဲ့ထက်ရှိတယ်အတွင်းဝိညာဉ်နဲ့အပြင်ကเนาะချုံနဲ့ချုံတယ်ရှိတယ်เนาะအပြင်ကချုံတယ်ကတော့သူတို့ရဲ့ကိုယ်ပိုင်ဥစ္စာဖြစ်တယ် ဝိပ္ပယကြောင့်ကြည့်တဲ့အခါမှာလည်းအဲ့ခြုံတယ်ကပေါင်နေအောင်မှတော့ညကျရင်ပေါင်တဲ့ပိုင်အကျွေးရှင်ကပြန်ပေးရတယ်မပေးဘူးဆိုရင်ဘုရားကံတန်ခတ်တယ်။ဘာဖြစ်လို့လဲဆိုနေ့အချိန်မှာဒီခြုံတယ်နဲ့သူတို့နေပူတွေကားတယ်ဖုံတွေကားတယ်เนาะညအချိန်မှာတော့အဲ့ဒီအပေါ်ခြုံနဲ့မလုပ်တယ်လေကွေးပြီးတော့ဆောင်အနေနဲ့သူတုံပြီးတော့အိတ်တယ်ဆိုတော့ညကျရင် အရန်ချမ်းတဲ့အခါမှာကွေးစရာမရှိဘူးဆိုရင်သူ့ရဲ့အော်ဟစ်တဲ့တန်ကိုဘုရားကကြားပြီးတော့เนาะအကျွေးရှင်ဘာလုပ်မလဲတန်ခတ်မှာကြောက်တယ်เนาะတန်ခတ်မှာဆိုးရတယ်ဒါကြောင့်အီတရာလူမျိုးတွေကเนาะသူတို့ခြုံထဲဆိုရင်ပေါင်ရင်တောင်မှညဆိုရင်အိပ်ဖို့ရန်အတွက်အကျွေးရှင်ကပြန်ပေးရတယ်ဆိုတော့မိရဲ့အသွေးဝိညာဉ်ကိုတစုံတယောက်ကเนาะဘာမပြောညာဘယ်လိုလာတောင်းနေဆိုရင်ဘာပဲပါတယ်လေ ကိုယ့်ရဲ့အပြင်ဝိညာဉ်ကိုလည်းပေးလိုက်ပါဆိုတော့အပြင်ဝိညာဉ်ဆိုတာကိုယ့်ရဲ့ကိုယ်ပိုင်ဥစ္စာကိုယ့်ဥစ္စာကိုယ်ရတင်ရထဲတဲ့အရာကိုယ်မှာရှိတဲ့အရာเนาะခုနเนาะအမျိုးသမီးပြည့်စုံမှလို့ပဲသူ့ရဲ့သားသူ့ရင်ထဲကဖြစ်တဲ့သားသူ့ရဲ့အတွေ့အသားเนาะကိုယ်လာလို့ဆယ်လနော်ဖွားတဲ့เนาะဘိုက်နာပြီးတော့ဟုတ်တယ်မလား တချို့တွေကဘိုက်မနာသားလို့ပြောတယ်ဒါကတော့ဘိုက်နာပြီးတော့မွေးရတဲ့သားเนาะအရန်ရှိတဲ့သားဖြစ်တယ်ကိုယ်ပိုင်တမဲ့သူတပါးကလိုချင်နေဆိုရင်လည်းဘာဖြစ်တယ်လဲပေးလိုက်ပါတဲ့ရှော့ပေးလိုက်ပေးလိုက်တယ်เนาะဆိုတော့ခရိယန်တပည့်တော်တယောက်လှုပ်ဖို့ကတကယ်မလွယ်ဘူးเนาะအကိုလုံးဘာလို့ပေးနေရမှာလဲအလျှော့ပေးနေရတာအကျော်ပေးနေရတာကဲယောမစစ်သားတွေကခင်ဗျားတို့ဘာလို့မလဲတမိုင် ဥပရေမှာသူတို့ကတမိုင်ပေါ်တာဆွဲခွင့်ရတယ်အထုတ်ထမ်းခွင့်ရှိတယ်เนาะယောမစစ်သားတွေကเนาะဆိုတော့ဥပရေအရာတာဝန်အရာတမိုင်အထုတ်ထမ်းခိုင်းရင်တဲ့ဘာဖြစ်တယ်လဲသူနဲ့အတူနှစ်မိုင်သွားပါတယ်ဆိုတော့တမိုင်ကတာဝန်ရပဲနောက်ထပ်တမိုင်ထပ်သွားတာကတာဝန်မဟုတ်တော့ဘူးစေတနာဖြစ်သွားတယ်ဟာလေလုယာဆိုတော့တပည့်တော်တယောက်ကเนาะခရိယန်တယောက်ကတာဝန်နဲ့အမှုတော်ဆောင်လို့မရဘူးเนาะ စေတနာနဲ့နှစ်မိုင်ဆိုတာပါလေစေတနာနဲ့ဝန်တာနဲ့အမှုတော်ဆောင်ရမှာဖျားအမှုကို
ตาวบวชเตียได้จ่อหล่นปุ๊ดพระด้วยอาศัยขันปู่ยังဖြစ်တယ်เนาะနောက်ဆုံးတစ်ချက်ကပါလဲတောင်းတဲ့လူကိုပေးပါတယ်ချင်းကားတဲ့လူကိုကူညီပါတဲ့เนาะဒါယုံကြည်သူတပည့်တော်တယောက်ပြုရမယ်အရာဖြစ်တယ်เนาะလူလူချင်းပြုရမယ်အရာဖြစ်တယ်အဲ့လိုပြုရင်ဘာဖြစ်မလဲလဲဘုရားတခင်ကဒီလူကိုပြုတမညာကသူ့ပေါ်မှာပြုတဲ့အမှုဖြစ်တယ်ဆိုပြီးတော့ကောင်းခြင်းမြတ်ခံစား ကောင်းကြီးပေးမှာဖြစ်တယ်အဲကြောင့်ခရစ်ယာန်ယုံကြည်သူတယောက်ရဲ့တက်တာကအလျှော့ပေးဖို့အကြောပေးဖို့အရာတွေပဲနောက်တတိယတစ်ချက်ကိုကျွန်တော်ကြည့်တဲ့အခါမှာအာဗြဟံနဲ့သူ့ရဲ့သူလောသဖြစ်တယ်ကပ္ပဦးကျမ်းခန်းကြီး 3 years ဥစ္စာကျွယ်ဝခြင်းအတူတူပဲဒါပေမဲ့အဓိကပုံကွာဘာတူလဲဖျားရွေးတာကအာဗြဟံဖြစ်တယ်ဆိုတော့သူတို့မှာဥစ္စာတွေများပြားတဲ့အခါမှာသူတို့နေတဲ့နေရာမှာမဆန့်တော့ဘူးတတနာတွေဖြစ်လာတယ်ခန့်ရံဖြစ်ပွားခြင်းတွေဖြစ်လာတဲ့အခါမှာအာဗြဟံဖြစ်တဲ့ဦးလေးကနော်သူ့အနောက်ကနေလိုက်ပြီးတော့ကတ်ဖားလုပ်ပြီးတော့နော်ကျွန်တော်ဗမာစကားမှာဘာတို့လဲကြံဖြူတော်မီပြီးတော့ဆိုရီဆင်ဖြူတော်မီ
င်းเนาะရရှိတဲ့များကအာဗြဟံအကြောင်းရတာဒါကြောင့်လူငယ်တွေကျွန်တော်အများအားပြောတယ်เนาะအပေါင်းအသင်းကမှန်ဖို့ရည်ကြီးတယ်เนาะဆိုတော့အာဗြဟံအဓိကလူဖြစ်ပေမဲ့เนาะအာဗြဟံကပြောတယ်လေကဲလောသားငါရဲ့သူလေးမင်းရှိမှကြီးလိုက်ရနေရာတွေအများကြီးအများကြီးအများကြီးပဲမင်းသွားချင်တဲ့နေရာကိုရွေးလိုက်ငါတို့ဒီမှာတော့တူတူနေလို့မရဘူးမင်းဘယ်သွားမယ်ဆိုရင်ငါညာဘက်သွားမယ်မင်းရှေ့သွားမယ်ဆိုရင်ငါအနောက်သွားမယ်တကယ်ဆိုအာဗြဟံကငါကအဓိကလူဖြစ်တယ်ဖျားငါ့ကိုရွေးကောက်ထားတဲ့လူဖြစ်တယ်ငါကြောင့်မလို့မင်းကောင်းကြီးခံစားနေရဖြစ်တယ်ဒါကြောင့်ငါအရင်ဦးဆုံးကြိုက်တဲ့နေရာကိုရွေးမယ်ကြိုက်တဲ့နေရာကိုငါသွားမယ်နော်ငါသွားတဲ့နောက်မှာမင်းမလိုက်တော့တဲ့တခြားနေရာသွားသူ့မှာပြောပိုင်ခွင့်ရှိတယ်လှုပ်ပိုင်ခွင့်ရှိတယ်ဒါပေမဲ့အာဗြဟံကဘာလုပ်တယ်လဲအလျှော့ပေးတယ်ဟာလေလုယနော်ငါကကောင်းကြီးအဓိကဖြစ်တယ်ဒါပေမဲ့မင်းအရင်ရွေးပါဆိုတော့အာဗြဟံကလောတာကိုရွေးခိုင်းတဲ့ကလောတာကနေရာရွေးပြီးတဲ့နောက်ပိုင်းမှာခန်းကြီး73ကျွန်တော်ကြည့်ရအောင်အငယ်14နေ19လောတာဒီအာဗြံနေ့ခွာ၍သွားပြီးမှထာဝရဘုရားဒီအာဗြံကိုခေါ်၍သင်ရှိသောအရက်ကတောင်မြောက်အရှိအနောက်တို့မျောကြည့်လောတင်မြင်သောမြေတပြင်လုံးကိုတင်နှင့်တင်အမျိုးနွယ်ဟာငါဒီကာလအစဉ်မြဲပေးမိတင်အမျိုးနွယ်ကိုမြေမုတ်ကဲတို့ငါအများပြားစေမိတို့ပြည့်လူဒီမြေမုတ်ကိုရေတွက်နိုင်လျင်တင်အမျိုးနွယ်ကိုရေတွက်နိုင်ကြလိမ့်မည်တင်ထားပြီးမြေကိုအလျားအဖြစ်၎င်းအနံအဖြစ်၎င်းရှောက်သွားလောတင်အားငါပေးမိဟုမိတ်တော်မူ၏ฮาเลลูยาอับราฮัมนี่အလျှော့ပေးလိုက်ပြီးတဲ့နောက်ပိုင်းမှာဘုရားရှင်ကမင်းလျှောက်တမမင်းလှမ်းတမမြေမင်းနင်းတမမြေအားလုံးအချိန်နောက်တောင်မြောက်ရအားလုံးကကောင်းကြီးပေးမယ်အမွေပေးမယ်ฮาเลลูยาဒါကြောင့်လို့ကျွန်တော်အလျှော့ပေးတာเนาะလုံးဝကျွန်တော်တို့အတွက်အကျိုးမရောက်ဘူးအကျိုးရှိတယ်ဆိုတော့အာဗြဟံဒီရာလေးကဘာလဲဆိုရင်လုပ်ငန်းရှင်နေနဲ့ပတ်သက်တယ်စီပွားရေးလုပ်ငန်းရှင်တွေเนาะကျောင်းကုမ္ပဏီမှာလုပ်နေတဲ့လုပ်ငန်းရှင်တွေเนาะခုတချို့တွေဆိုရှိမှာတော့ online မှာ online shopping တွေပါတယ်เนาะကျွန်တော်တို့ Facebook ကြည့်လိုက်တဲ့ခါမှလည်းအများကြီးလာတယ်တခါလေးကျောင်းเนาะဒါတွေပဲကြည့်ပြီးတော့เนาะဝယ်ဖို့ဆိုစီပွားဖက်တွေနဲ့เนาะအပြိုင်ဆိုင်ဖြစ်နေတဲ့ကာလမှာစီပွားဖက်တွေလုပ်ဖို့ဆောင်ဖက်တွေဟုတ်ရမလားကျွန်တော်စံပြုတ်ရောင်းတာပဲအစเนาะဈေးခင်းတယ်เนาะကျွန်တော်ဈေးပန်းခင်းတယ်လို့ပြောကြတယ်เนาะဒါမကောင်းတဲ့ဘက်ကနေသူယူဆကြတာလားမသိဘူးเนาะဈေးရောင်းတယ်ပွဲစားလုပ်တယ်เนาะဆိုကိုနဲ့ပြန်နေရတဲ့လူကိုနဲ့လက်သွဲကိုယ့်ရဲ့ပါတနာတွေအများကြီးရှိတယ်เนาะဟုတ်ရမလားဆိုစံစာတော့ကျွန်တော်တို့ဘာခွန်အားပေးတာလဲခမည်းတော်ယုံကြည်သူအစစ်မှန်ဖြစ်တယ်ဆိုဝိညာဉ်ရေးမှာအားကြီးတဲ့သူဖြစ်တယ်ဆိုရင်မလုပ်မလဲ
ကိုရဖို့ပဲမမျော်နဲ့အလျှော့ပေးပါတဲ့နော်ဒါပေမဲ့အဆုံးရှုံးသလားလုံးဝမဆုံးရှုံးဘူးနော်ကောင်းကြီးဖျားပေးမှာနော်လူတွေမပေးနိုင်တဲ့ကောင်းကြီးဖျားရှင်ဟန်ပေးမှာနောက်ဆုံးမှာကပောက်ကျန်းခန်းကြီး 天里一轮七道，地要地道，大一色个如月，毛里皮都脱落，阿爸来到侬当伯妈，渡过米秀亚一皮月，不少落雨，没得母伊。阿伯喊，天一轮七道，地要地道，大一色个如月，没得母他嘞，一轮七的，地要地道，大一色个如月，到当伯妈，阿爸来尼亚妈。 ငါကိုရှစ်ပူဇော်ပါလို့ပြောတယ်ဆိုတော့အာဗြဟံကဖယားနဲ့သူရဲ့သားဣဇက်မှာလွန်ဆွဲနေတယ်ဒါပေမဲ့အာဗြဟံဘာလုပ်တယ်လဲအလျှော့ပေးတယ်ဟာလေလုယာအလျှော့ပေးတယ်သူဖယားကိုအလျှော့ပေးတယ်နော်ကျွန်တော်ဖယားကိုအလျှော့မပေးရမယ့်အရာတွေအများကြီးရှိတယ်နော်ယုံကြည်ခြင်းစုတောင်းခြင်းစံစာဖတ်ခြင်းဖယားဝန်နဲ့မွေးလို့ခြင်းမှာအလျှော့ပေးရတယ်ဒါပေမဲ့တချို့တလီတွေမှာကျွန်တော်အလျှော့ပေးရတယ်န
ตะคินยีชูคริสต์တော်အလျှော့ပေးတယ်เนาะနောက်ဆုံးမှာဖခင်ရဲ့တခင်ယေရှုဘာလုပ်တယ်လဲနာမတကာရုတ်တဲ့ချီးမြှောက်တယ်ဆိုအာဗြဟံကလည်းဒီမှာဖခင်နဲ့ဆိုင်ပြိုင်နေတဲ့ဆံယင်ပြန်နေတဲ့ဆံမှာသူဘာလုပ်တယ်လဲအလျှော့ပေးတယ်เนาะဖခင်ပြောတဲ့အတိုင်းပဲသူ့သားဣဇရဲ့ပူဇော်ဖို့လုပ်တယ်ဒါပေမဲ့ဖခင်ရဲ့ခင်ကတားဣဇအပြင်နောက်ထပ်ကောင်းကြီးတယ်เนาะဂတိတော်တွေဟာလေလုယာ အများကြီးပြန်ပြီးတယ်ဆိုတော့ကျွန်တော်တွေ့ရှိရတယ်။ဟာလေလုယာ။နော်။ဒါကြောင့်တခါလေကျွန်တော်တက်တာမှာလေလွတ်လိုက်ရမယ့်အရာတွေအများကြီးရှိတယ်နော်။အလျှော့ပေးရမယ့်အရာတွေအများကြီးရှိတယ်နော်။ကျွန်တော်အာဖရိကမြောက်ဖမ်းနေတယ်နော်။အာဖရိကလူမျိုးတွေကမြောက်ဖမ်းတာအရန်ကြော်တယ်လို့ပြောတယ်။သူတို့ဘာဖြစ်တယ်လဲ။အဝအဝချင်းချင်းလေးနဲ့အောက်မှာနော်လုံလုံရှိတဲ့မြေအိုးတွေဖန်အိုးတွေနော်မြင်ရတဲ့နော်
ပြီးတော့အဲ့အိုးချီထားပြီးတော့တိုင်တစ်ခုမှချီထားပြီးတော့သူတို့ကအေးအေးလေးเนาะတွားနဲ့နေရပြီးတော့မြောက်တရားလာတယ်လာပြီးတော့ဘာလုပ်တယ်လဲသူတွေ့တယ်အိုးထဲမှာသူတို့ကြိုက်တဲ့စားစာရှိတယ်ဆိုတော့သူဘာလုပ်တယ်လဲနိုင်တယ်လက်နဲ့ထုတ်တယ်ဒါပေမဲ့ပြန်ထုတ်တဲ့ခါကျတော့အိုးရဲ့အပေါက်ကချင်းချင်းလေးဆိုတော့သူတို့လက်ကြီးကเนาะငပြောသေးတွေပါတယ်ခြင်ထားရင်ထုတ်လို့မရအောင်အဲ့ချိန်မှာအတက်
ไอ้หนูนี่แหละหมอสูก็อาเหมี่ยวตะกาวเราไม่ปีโซลาพี่တော့บาลุเตะแหละไอ้เหมี่ยวเลี้ยวข้องบนมาย้ายกันแล้วย้ายพี่တော့สอดิเหมี่ยวบาจ้องตีตัวละแหละบาจ้องอัตตะเปียละเนาะอ่อมาเปียวเฮาได้มั้ยล่ะตุ๊มาซ้าแม่ยามไอ้อสาวตุ๊เล็ดแท้มาบาเพิ่ดละเลยสุบทาแกတော့ไอ้อสาริโอตุ๊ผีช่าไล่เดเนาะผีไล่เดဆိုရင်ลุลุจุจุเลเนี่ยตุ๊เล็ดกูซွဲทุโลยามมาอ่อมาเปียวอะเต็งกูไก่ทาได้คามา နောက်ဆုံးမှာအသက်ပြီးသွားရတယ်။ဒါကြောင့်တခါတလေကျွန်တော်တို့မှာနော်အလျှော့မပေးဘဲနဲ့တင်းထားတဲ့အရာတွေအကြောင်းလို့ကိုဒုက္ခရောက်သွားနိုင်တယ်နော်ကိုပြတနာဖြစ်သွားနိုင်တယ်။တခင်ယေရှုခရစ်တော်ကြည့်ပါတခင်ယေရှုခရစ်တော်ကောင်းကင်ဘုံစည်းစိမ်အပြစ်နော်ကောင်းကင်ဘုံစည်းစိမ်အပြစ်နဲ့နော်ဆိုးဆန်တဲ့ဖျားသားတော်ဖျားဆီဆစ်ဖြစ်တယ်။ဒါပေမဲ့သူအလျှော့ပေးတယ်ဟာလေလုယာ ကျွန်တော်တို့ချစ်လို့ကျွန်တော်တို့အကျိုးအတွက်အဲ့ဒါအားလို့စွန့်ပြီးတော့ကျွန်တော်တို့ထက်တောင်မှနှိပ်ကြတဲ့နွားသိန်းကုန်နန်ဆိုတဲ့နေရာမှာကောက်ရိုးနွားစကော့ထဲမှာဖွာမြင်ချင်းတိတ်ထားရှုခံတယ်နော်အသက်ရှင်တဲ့အခါမှာလဲနော်တတိတကျွဲဘုရင်လို့အသက်ရှင်တာမဟုတ်လက်သမားသားအနေနဲ့လက်သမားဆရာတယောက်အနေနဲ့စင်ရဲ့ပင်ပန်းစွာအသက်ရှင်တယ်လောကကတိုင်းမှာလဲကျွန်တော်တို့တည်တာယူယူတည်တာမဟုတ်ဘူး ခုကိစ္စနဲ့တရားအရန်ပျော်စရာကောင်းတယ်နော်အဲ့ဒီနဲ့တည်သွားတယ်တဲ့နော်ဘာမှဝေဒနာခံစားစရာမလိုနော်အဲ့ဒီနဲ့တည်သွားတဲ့လူတွေအများကြီးပဲရှိတယ်နော်
Abe Yeshu Kristo ga chano utwa balu ti ya le na chin chin wedana myaw myaw swa khan mi de. De ya a long ga tu ye a chu tu ye a chu ai aw sha ba le a shot pe de. Chano ru a chu twa tu a lo khan sa da phit de. Hallelujah. Ta cha mlo Yohan khan ji sat ni ngai 24 ma mye nai cha ro zabasi di de. Ma pyet bu so yin ta se the ba ni de le. Pyet lin mu ga Nya swara tigo tigre. Hallelujah. No? So Yeshu Christo, general dwe, pjek si chin, chou pe chin, no, ya kane kama, pjek nya swara a tigre. No? Pjek ta ta mi de, ya shi la de. So a chou me yobu, a shou pe chin ga. A ni na kan chin ga. No? Yow jidu a chin chin bo ma, a shou pe chin, a chou pe chin ga. Pe ro ma, a chou me yobu. ญาติสิงห์ก็จังเราไปรอมาติดมาทาวเนาะสรุปเราจะเราสาอุตอเลยสิเคยซ้อมมาตุยจ่ามั้ยสรุปแล้วสาอุเลยซิซวยลาล่ะเนาะไอ้เราเสียจีดอกเตอร์ออคินสินล่ะบาราเปลี่ยนทาเลยนี่ดั้นมาตูอุปมาเลยไปทาเลยคีตั้วตะหยอกก็คีตั้วเลยคีตั้วคีตั้วเองเนี่ยเงยเอาหยอกตั้วเลยเนาะเงย แท้มาเนาะบาตุ้ยเลยสวยอเลมานี่สะบวยอเชยี้ตุ้ยเลยไอ้สะบวยอเชยี้ปอมาเลยซ้าเสียမျိုးสုံเนาะအခုခေတ်ခံစားတဲ့မူကထတွေရောဟောပွားတွေရောအပါရှိသေးလဲတယုတ်စာတွေရောအိန္ဒိယမဆလာနဲ့เนาะစိတ်ငါးသားတွေပါတွေညာတွေအကင်တွေရောเนาะပင်လယ်စာတွေရောတစ်တီဝလန်နေဖြော်ရည်တွေလဲအများကြီးပဲဆိုတော့ဘေးနားမှာ ไอ้นี่สะบวยเนี่ยบินน่ะมาငရဲသားတွေလဲအများကြီးပဲတဲ့အပြည့်ပဲဘာပဲအဲ့ငရဲသားတွေကြီးတဲ့အခါမှာအဲ့ဒီစားစရာတွေကိုကြည့်ပြီးတော့လေစားလဲမစားကြဘူးလေတို့လဲမတို့ကြဘူးလေသူတွေပုံမှန်တန်တရားပိန်ချောင်ပြီးတော့အရန်ကိုရုပ်ဆိုးတယ်တယောက်နဲ့တယောက်ကလည်းခုနကလိုညူဆူပြီးတော့စောင်းမြောင်ပြီးတော့ညင်းညူပြီးတော့နေနေကြတယ်ဟာဘာဖြစ်လာလဲဒီလောက်ပိန်နေတာဒီလောက်သူတို့ညင်းညူနေတာပိုက်စားတယ်ဆိုဒ
ကျွန်တော်တတောင်စစ်မရှိဘူးအားလုံးကဖျောက်ဖျောက်ကြီးပဲအဲဖျောက်ဖျောက်မှာမပါရှိတယ်လဲဆိုထိတ်မှာခရင်ရှိတယ်တခါတည်းဂေရေစော်ထားတာဒီဘက်မှာဇွန်းရှိတယ်နော်ဆက်ရုပ်လို့တော့အတိအကျနော်စားစရာတခုသူဖဲ့တယ်ဗစက်တဲ့အတွင်းနဲ့အတွင်းလုံးရတယ်လားကျွန်တော်တတောင်စစ်ရှိတော့အတွင်းလုံးရတယ်ဟုတ်တယ်မလားတတောင်စစ်မရှိတော့ပါလဲအတွင်းလုံးမရဘူးဗစက်ထဲထဲလုံးမရဘူး ကျွန်တော်တို့ဆိုရင်ဒီတိုင်းကောက်စားမှာနော်ကလေးတွေ့သူတို့စာအုပ်မို့လို့နော်ပါဇက်နဲ့စာလို့မရဟုတ်တယ်ပလောက်ပဲလက်နဲ့ကော်ပြီးတော့ကျွန်တော်သူတို့စာလို့မရတဲ့အခါမှာအရန်စိတ်ဆိုးကြတယ်အရန်လည်းစာကြတယ်နော်အားလုံးကဆူညံနေတာနဲ့ဩဒါကြောက်မှာလားအဲ့လူခရီးဆက်သွားဆက်သွားရင်လည်းကောင်းငင်ပုံရောက်သွားတယ်ကောင်းငင်ပုံမှာလည်းငရဲလိုပဲ စပွဲရှိစားစရာပြည့်ဖြစ်တယ်။ဘေးမှာရှိတဲ့ကောင်းငင်သားကြတော့တချင်းနေဆိုကြတယ်။ဝါဖြိုးပြီးတော့เนาะအစားတော့ကောင်းကောင်းနေစားပြီးတော့လန်လန်ဆန်းဆန်းဝါဝါဖြိုးဖြိုးနေနေတယ်။သူတို့လက်ကိုကြည့်တော့လေငရဲသားတွေလိုပဲအားလုံးကတဖြောက်တယ်။ဟာသူတို့ကြတော့ဘယ်လိုဖြစ်လို့လုပ်တာလဲဆိုဘယ်ဟုတ်မလဲတဲ့သူတို့ကြပါလို့တယ်လေ။ရှေ့ရလူရစား ဘယ်နာလီကိုရစားဆိုဟိုလူကလည်းပါဖြစ်တယ်မင်းလည်းစားသူတို့ကိုသူတို့အကျိုးသူတို့မကြည့်ဘူးသူတို့စားဖို့သူတို့မစင်စားဘူးသူရှေ့မှာရှိတဲ့လူသူ့ဘေးမှာရှိတဲ့လူကိုကြွေးတယ်ဟာလေလုယနားလေတယ်နော်ဆိုတော့သူတပါအကျိုးကိုဆောင်တဲ့အခါမှာကိုယ်အကျိုးလည်းအောင်မြင်သွားတယ်ဟာလေလုယသူတပါအကျိုးပဲကျွန်တော်တို့ကလုတ်ပေးတဲ့အခါမှာကိုယ်လည်းအကျိုးရတယ် နော်ကောင်းငင်သားတွေလို့ဟုတ်တယ်မလားသူစားဖို့အတွက်မကြိုးစားဘူးနော်သူ့အတွက်မစင်စားဘူးသူ့ဘေးမှာရှိတဲ့လူစားဖို့အတွက်သူ့ဘေးမှာရှိတဲ့လူတွေခွင့်ကြွေးတဲ့အခါမှာသူလည်းပြန်ပြီးတော့သူတစ်ပါးရဲ့ကြွေးတယ်ခွင့်နဲ့ရအောင်ခံစားရတယ်ဆိုတာတွေးရှိရတယ်ဒါကြောင့်မလို့ကျွန်တော်ရင်ကျက်တော်သူဝိညာဉ်ရမအာကြီးတော်သူတယောက်ဒီကိုလိုပဲ
Yonji to the yaw yet. Ah, nede a boma, and I'm you when it go lo archida do pilabo do, twer corpo and jet. Hallelujah. Do a jewel tau bido. Do see my semiro. Do not do to pay my bido. Go as you, yaw lade tea. Low song, pitching the archi chin yet. I'm not thinking that a cooped. ถ้าจําหมดจนเราเนี่ยตัดต่อยังเนี่ยปินสินยาอ๋อพระองค์นกบัตรจ้างสาลาดีไอ้ตอนแม้โกอโจตั่วเยชูคริสต์တော်လို့သူ့အโจตั่วအသက်မရှင်ပါနဲ့တော့ကိုအโจตั่วပဲအသက်မရှင်မနဲ့အားလုံးရဲ့အโจตั่วကောင်းကင်ဘုန်းကြီးကြောင့်ဆွံ့မြူလောကောက်စင်ကြော်လာတယ်เนาะရှင်ပေါ်လူတော်မှာပါပြောတော့လဲငါအသက်ရှင်ရတဲ့အရာမှာခရစ်တော်ဖြစ်တယ်တဲ့တေးလင်းမူကားပို့၍မြတ်တယ် ငါသိရင်ဆိုရင်ငါအရင်အကျိုးအကောင်းကင်ဘုံတော်မင်းတဲ့ကောင်းကင်မှာနာခြင်းဒုက္ခဆင်းရဲခြင်းဘာမှမရှိတဲ့ချမ်းသာဒုက္ခပြည့်တဲ့အရာကိုငါရောက်မယ်တဲ့နော်ငါအကျိုးရှာမယ်ဆိုငါသိမယ်ငါသိခြင်းနဲ့အခုချက်ချင်းမဲ့သိပြီးတော့မှာဖြစ်တယ်လေကောင်းကင်ဘုံမှာဖရားနဲ့အတူတူဘုံဆန်ဆန်းမှာဖြစ်တယ်ဒါပေမဲ့ငါအကျိုးငါမရှာဘူးတဲ့မင်းတို့အကျိုးအတွက်ငါဘာလို့ရတယ်လဲအသက်ရှင် Hallelujah. I shall be your guide. No, me no, I choose to be your guide. I shall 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 be your guide. I shall